အဖကိုမျိုးရှင်ဝင်ပူပြီးနောက်ထူးခြားတဲ့စွမ်းနေရရှိလာပေလူတန်ကြီးဖြစ်လာတဲ့တရုတ်ဆောင်ရဲမယ်အားလုံးပဲမင်္ဂလာပါစရီတိုင်းညူပေကနေပြန်လေကကြိုဆိုလိုက်ပါတယ်ရဲမယ်ကဒီရဲ့ပိုင်းတွင်းမှာရုတ်တရက်နမဲကြီးလာသူဖြစ်ပြီးသူ့ရဲ့ကြံ့ခိုင်မှုကိုပြသဖို့အတွက်သတင်းတော်တယောက်နဲ့လက်တွေ့ပြသခဲ့ပါတယ်ဒီလိုစွမ်းနေရှိနေတဲ့ရဲမယ်ကလူချမ်းတရုတ်ဆောင်ပြေ2009ခုနှစ်လောက်ကလေးကစတင်ဝင်ရောက်ခဲ့တာဖြစ်ပြီးနုပညာတတန်ကတော့မနေတော့ပါဘူးဒါပေမဲ့ဒီနေ့ခေတ်မှာတော့ရုပ်ရှင်လောကရဲ့အခြေအနေရောကယောဂနဲ့နိုင်ငံရေးအခြေအနေတွေကြောင့်မှစကားရိုက်ကူးမှုတွေနေပါသွားခဲ့ပါတယ်။အနုပညာလုပ်တွေနေပါသွားတဲ့အခါမှာတချို့တွေကစိတ်ထဲကြပြီးလမ်းပြောက်သွားကြတာမျိုးရှိပေမယ့်ရဲမယ်ကတော့ဝန်းစာတွေရိုးရိုးသားသားစူးစမ်းနေသူပါ။လက်ရှိချိန်မှာလူပညာလုပ်တွေမရှိတဲ့အတွက်ရဲမယ်ဟာစိုက်ကယ်ပေးတွေမောင်းပြီးတော့တံမွေးရဲကြောက်ပြနေပါတယ်။ရဲမယ်ရဲ့ဘဝမှာနောက်တဲ့စဝေစားစရာအကောင်းဆုံးအဖေကြီးကိုမျိုးရှင်နဲ့ဆက်သွဲရှိတာဖြစ်ပါတယ်။အဖေကြီးကိုမျိုးရှင်ဟာရဲမယ်တန်ကိုဝင်ပူးလေးရှိပြီးအဖေကြီးဝင်လာပြီဆိုရင်ဘာမှမသိတော့ပဲလုံးဝကိုမှသတိနဲ့လွတ်သွားတယ်လို့ဆိုပါတယ်။ဒါပေမဲ့ထူးခြားတာကအဖေကြီးပြတ်ထက်သွားတဲ့ချိန်ကိုတော့အရှင်းလေးဆုံးသိလိုက်ရတယ်လို့ဆိုပါတယ်။သိပ္ပံနီကြရှင်းပြဖို့ခက်ခဲပေမဲ့ရိုးရာယုံကြည်မှုတွေနဲ့ကိုးကွယ်မှုတွေနဲ့ဆက်ဆက်နေတဲ့သူ့ရဲ့ကိုယ်တွေ့ဖြစ်ရတစ်ခုဖြစ်ပါတယ်။ရဲမန်ကိုပရိသတ်တွေအံ့ဩသွားစေတာကတော့သူလုပ်ပြခဲ့တဲ့စွမ်းရည်တွေပါပဲရုပ်ရှင်တွေကအထူးပြုလုပ်ချက်တွေမဟုတ်ပဲအပြစ်မှာတကယ်လုပ်ပြခဲ့တာတွေကချက်သိမ်းထားစရာဖြစ်နေပါတယ်ဘီယာပလင်ခွဲစစ်တွေခင်းထားတဲ့အပေါ်မှာတက်နေပြီးတော့လမ်းလျှောက်ပြခဲ့သလိုခုံမခုံပြခဲ့ပါတယ်ပလင်ခွဲဆိုတာအနေငယ်ရှာမယုံနဲ့သိထွက်တန်ရုံဖြစ်နိုင်ပေမဲ့သူခြေထောက်တွေကတော့ဘာမှပြခဲ့ပါဘူးရုပ်ရှင်ထဲမှာတုံးနေပလင်တွေဖြစ်မှာဆိုလို့ပရိသတ်တွေကိုယ်တိုင်ယူလာတဲ့ပလင်ခွဲတွေပေါ်မှာလည်းတက်ခုံပြခဲ့ပါသေးတယ်ထူးခြားတာကတော့ဘာမှဖြစ်သွားခဲ့လို့သူ့မှာထူးခြားတဲ့စွမ်းနေရှိနေရလားဒါမှမဟုတ်လေ့ကျင့်ထားတာလားဆိုတာစိတ်ဝင်စားကြပါတယ်။ဒါနဲ့မကသေးပဲနဲ့ရဲမန်ကပရိဒါတွေကိုပါဇက်ထဲထည့်ပြီးတော့ဝါစားပြပါတယ်။ဒါတော့တစ်ထက်ကိုဝါစားဖို့ဆိုတာတာမန်သူတယောက်အနေနဲ့စဉ်းစားလို့တာမှမရတဲ့ကိစ္စဖြစ်ပေမယ့်ရဲမန်အတွက်တော့တာမန်ဖြစ်နေပါတယ်။ရဲမန်ဟာလေးလက်နေရှာတွေကိုပေါ်ပါသလိုဆွဲနိုင်တဲ့အစွမ်းရှိရတယ်။တုပ်ပြီးထားပြီးဖြစ်သလိုဖြစ်နေတဲ့ရဲမန်ကဘသူကပဲစင်ခေါ်ပါစေသူစွမ်းနေကိုပြသနိုင်မှသေးတယ်။ဒီလိုအနေပြတဲ့ရှာတွေကိုလှုပ်ဆောင်နေရတဲ့ဘာလို့ထိခိုက်တရားမရလဲဆိုတာကိုရဲမန်ကိုယ်တိုင်လည်းအံ့ဩတယ်လို့ဝန်ခံထားပါတယ်။ရဲမန်ကအဖေကြီးကိုမျိုးရှင်ကိုယုံကြည်သူဖြစ်တယ်လို့အဖေကြီးရဲ့စောင့်ရှောက်မှုတွေကိုလည်းရရှိထားပါတယ်။စောင့်ထိန်တဲ့တီလာတွေကိုလုံခြုံအောင်စောင့်ထိန်တယ်လို့တမာရီလည်းရှိတာကြောင့်ဒီလိုဘေးရန်တွေကနေကင်းဝေးတာဖြစ်နိုင်တယ်လို့ယုံကြည်ထားပါတယ်။နောက်တစ်ချက်ကတော့ရဲမန်ဟာတာမန်သူမဟုတ်ပဲတိုက်ပညာကိုလေ့လာလိုက်စားထားသူဖြစ်ပြီးတိုင်းလက်မှတ်တွေလည်းရှိထားသူဖြစ်ပါတယ်။ဒါကြောင့်သူရဲ့ခန္ဓာကိုယ်ကြံ့ခိုင်မှုနဲ့လေ့ကျင့်သားပြေဝမှုကလည်းတစ်ဖက်တန်လိုင်းကထောက်ကူပြုနေပါတယ်။အချို့တွေကတော့ရဲမန်ကိုဝမ်ချန်ပီယံရှစ်မှာပြိုင်သိနေလို့ကြံပေးကြပါတယ်။ဒီလိုထူးဆန်းတဲ့တိုင်းကွက်တွေကိုခဲပညာတွေရှိနေရဲ့အခြားသူတွေလည်းတရားထုတ်ပြသိနေလို့ပြောကြပါတယ်။ရဲမန်ကသူစမ်းနေကိုတော့ပွဲဒီမှာမကြခဏပြလေးရှိပါတယ်။ရဲမန်ကအဖေကြီးကိုမျိုးရှင်ဝင်ပူးတာကြောင့်ဒီလိုစမ်းနေရနေရလားဒါမှမဟုတ်လေဝက်ချက်တွေရှိနေရတာထူးခြားတဲ့ဖြစ်ပျက်တွေပြသနိုင်လားဆိုတာကွန်မန့်မှာမြင်လေးတွေကိုမျှဝေပေးခဲ့ပါအောင်ရှင်။အားပေးနေစင်ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်။